ဒီကနေ့အိမ်မှာနန်းတို့ကချက်မှာဖြစ်တဲ့အတွက်အားလုံးကိုမျှဝေခြင်းပါတယ်ရှင်နန်းတို့ကကိုရေအရင်ဆေးလိုက်ပါမယ်နို့ကနူးနူးလေးဆိုတော့ကျမဖွားလေးကင်ပြီးတော့ဆေးရပါတယ်နွားနို့ကိုခဲဖို့အတွက်မယိုးဆေးကိုသုံးရတယ်လို့တော့ကျမကြားဖို့ပါတယ်နော်ကက်သွန်နီတစ်လုံးခရမ်းညွန်နီတစ်လုံးသုံးပါမယ်နွားနို့ကကိုလေးတောင်လေးတွေဖြစ်သွားအောင်လှိထားလိုက်ပါမယ်နော်很清楚ခရမ်းညံလေးကြက်တင်စီရိုးနဲ့စီတက်လိုက်ပါပြီအနံလေးမွေးအောင်လို့ကျွန်မဆက်နှုံးမှုတ်ထည့်ပါတယ်ချိုးမှုန့်နည်းနည်းထည့်ပါမယ်နော်ခရမ်းညွန်သည့်ဤသွားအောင်ရေနွေးနည်းနည်းထည့်ပြီးတော့ကျွန်မခြေပေးလိုက်ပါပြီကြက်သွန်ပြူထောင်းထည့်ပါမယ်အယောင်လေးလှသွားအောင်ငရုတ်အနှုတ်မှုတ်ထည့်ပါမယ်ရေနွေးနည်းနည်းထည့်လိုက်ပါမယ်အရသာအတွက်ကတော့ငံပြာရည်ထည့်ပါမယ်နော်ပြန်လာပြီဆိုနိုခဲထည့်မယ်ငရုတ်သီးစိမ်းထည့်လိုက်ပါမယ်ပြီးတော့နှံ့သွားအောင်တသားလေးမှွေလိုက်ပါမယ်စိမ့်စိမ့်လေးနဲ့အရသာရှိတဲ့ဟင်းလေးတစ်ခွက်ချက်ပါပြီဒီဟင်းလေးကကျမတို့အဖေရဲ့အကြိုက်မို့အိမ်မှာမကြချက်စားဖြစ်တဲ့ဟင်းတစ်ခွက်ပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်